မင်္ဂလာပါခင်ဗျာဒီနေ့စက်တင်ဘာ30ရက်နေ့မှာထွက်ရှိလာတဲ့သတင်းစာ channel တွေကစိတ်ဝင်စားဖို့ကောင်းတဲ့သတင်းတွေကိုကောင်းတော့ဖတ်ရှုတင်ဆက်ပေးမယ့်အစီအစဉ်ပထမပိုင်းကိုကျွန်တော်စိုးတရားနဲ့အတူကျွန်တော်မြတ်သူအောင်နဲ့အတူတင်ဆက်ပေးမှာပါတကယ်ကိုမြတ်သူအောင်မျက်နှာဖုံးသတင်းတွေပါအမြန်ရွေးထားလဲဗျပထမဆုံးမျက်နှာဖုံးသတင်းက The Daily 11နဲ့တပုတ်ဗျအချို့အင်ပိုင်းတွေနဲ့ဒီမိုကရေစီအသွင်ကူးပြောင်းရေးလုံနီးလှုပ်ဟန်များမတွေ့ရဘဲဘျူရိုကရေစီအလေးအကျင့်များရှိနေကြောင်းပြည်သူလွတ်တော်တရားဥပဒေစိုးမိုးရေးနှင့်တည်ငြိမ်အေးချမ်းကော်မတီကအစီရင်ခံစာတင်သွင်းတဲ့ဒါကတော့ပထမဆုံးတစ်ပုဒ်ပေါ့နော်ဟုတ်ကဲ့ဒုတိယတစ်ပုဒ်ကတော့ Device Daily တဲ့ရပါဗျတရားဥပဒေစိုးမိုးရေးစင်တာများဖွင့်ရင်အုပ်ချုပ်ရေးနှင့်တရားရေးကပူးပေါင်းမှုမရှိကြောင်းလွတ်တော်တင်တဲ့နောက်ဆုံးတစ်ခုကဒါကုမှုတော်ဂျာနယ်ကပေါ့နော်ဒီကျွန်တော်တို့ရန်ကုန်မြို့သစ်စီမံကိန်းရပ်ဆိုင်းလိုက်လို့ဒေသခံတွေကမောက်ကမဖြစ်ပြီးကြံနေခဲ့တယ်ဆိုတဲ့ဟာပါကိုစိုးတရားရောအဲ့ဒါအပေါ်လေးကမရွေးထားလေကျွန်တော် voice ပြ voice ရဲ့အဲ့ဒီအပေါ်လေးဖတ်ပြမှာဖြစ်ပါတယ်ဥပဒေစိုးမိုးရေးမြန်မာနိုင်ငံရဲ့2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေအရအာဏာသုံးရက်တတိတခြားစီခွဲခြားကျင့်သုံးနေသူဆိုတော့လေဥပဒေပြုအာဏာတစ်ခုသာတရားရှိသည့်အတွင်ဆောင်နေပြီးတရားစီရင်ရေးမှမူယနေ့အချိန်ထိအုပ်ချုပ်ရေးဩဇာလွှမ်းမိုးမှုရှိနေသူဝေဖန်မှုများရှိနေသည်ဖြစ်သည်သို့သောဝေဖန်လောက်အောင်ပင်တရားရင်မှန်တိုင်းဤလူသိများထင်ရှားသည့်စီရင်ဆုံးဖြတ်မှုအများစုမှာအုပ်ချုပ်ရေးအလိုကျပုံမှန်များပြစ်ဒဏ်ချမှုများဖြစ်နေသည်ကိုတွေ့ရသည်ရင်းအခြေအနေသည်နှစ်ပေါင်း90ခန့်အာဏာသုံးရက်စလုံးကိုတဦးတယောက်တစ်ဖွဲ့တစ်စည်းတည်းကတပေါင်းတစ်စည်းတည်းကင်ဆွဲကျင့်သုံးခဲ့သောကြောင့်ယနေ့အချိန်ထိလွတ်လပ်သောတရားစီရင်ရေးမှန်တိုင်းမဖြစ်သေးသည်ကိုရေပုံရအားဖြင့်နားလည်ပေး၍ရနိုင်ပေသည်သို့သောအာဏာသုံးရက်အပအဝင်ပြည်သူတရက်လုံးကပြဋ္ဌာန်းထားသည့်တည်ဆဲတရားဥပဒေအလုံးကိုလေးစားလိုက်နာမှုရှိသလိုဆိုသည့်မေးခွန်းကိုမူဖြေဆိုရန်ခက်ခဲပေမည်။အနိုင်ဆုံးအစဉ်နှိမ့်စားတူဝပြုမြဲအမှုကိစ္စများကိုပင်စီကံလိုက်နာမှုဥပဒေလေးစားမှုမရှိသေးပါကတရားဥပဒေစိုးမိုးမှုကိစ္စဖြစ်နိုင်ွယ်မရှိပေ။ဥမာအားဖြင့်နေစဉ်လမ်းမများပေါ်တွင်မောင်းနေနေသောမော်တော်ယာဉ်များကိုကြည့်လျင်ပင်မြန်မာနိုင်ငံ၏ဥပဒေလေးစားလိုက်နာမှုနှင့်ဥပဒေစိုးမိုးမှုအခြေအနေများကိုရိပ်စားမိနေပေသည်။ရင်စည်းကမ်းလမ်းစည်းကမ်းသည်မော်တော်ယာဉ်နှင့်လူအများအတွက်သတ်မှတ်ထားသည့်ဥပဒေပင်ဖြစ်သည်ယနေ့လမ်းမများပေါ်တွင်တွေ့မြင်နေရသည့်နံပါတ်အမျိုးအစားဆုံးမော်တော်ယာဉ်များစည်းကမ်းချိုးဖောက်မှုများမှာဥပဒေလက်ကျားယူမှုနှင့်ဥပဒေအပေါ်လေးစားလိုက်နာမှုအားနည်းခြင်းကိုအတိအလင်းဖော်ပြနေခြင်းဖြစ်သည်ဆိုလိုသည်မှာဥပဒေစိုးမိုးရေးအတွက်တာဝန်ရှိသူများ၏စီမံခန့်ခွဲမှုလိုအပ်ချက်တာဝန်ရှိသူများနှင့်၎င်းတို့နှင့်ဆက်ဆက်နေသူများကိုယ်တိုင်သတ်မှတ်စည်းကမ်းများကိုမလိုက်နာခြင်းစီကံဥပဒေထိန်းသိမ်းကြီးကျက်ရမည့်သူများကိုယ်တိုင်စီကံချိုးဖောက်နေခြင်းဥပမာယင်ထင်းရဲကားကဖြူနေကြပလက်ဖောင်းဘေးတွင်ရထားခြင်းယင်ထင်းရဲကိုယ်တိုင်စိုက်ကယ်စီးအုပ်ထုပ်မဆောင်ခြင်းမြင်းများမဟုတ်သောနေရာမှလမ်းကူးခြင်းတို့ကိုဆိုလိုသည်တဲ့အနေဆုံးဖြင့်ယင်စီကံလမ်းစီကံကဲ့သို့ကိစ္စမျိုးတွင်ပင်စနစ်တကျပြုပြင်ပြောင်းလဲမှုမလုပ်နိုင်ပဲအများပြည်သူစီကံဥပဒေလေးစားလိုက်နိုင်ရန်ဆန်ဆင်ရာကြည်ဝေးလိုက်ကဲ့သို့ဖြစ်နေသောအရေးယူသည့်နီလန်တက်တက်ဖြင့်တရားဥပဒေစိုးမိုးရင်မိတို့မှဖြစ်နေကြောင်းသိစေလိုရင်ဖြစ်သည်တဲ့ကိုမြတ်တူအောင်ကြီးကျွန်တော်တို့တရားဥပဒေစိုးမိုးရင်နဲ့ပတ်သက်ပြီးတော့ဒီတရားဥပဒေစိုးမိုးရင်ကတိချမှန်တိုင်းတစ်ခုဖြစ်ရမယ်အစားမဖြစ်ဘဲနဲ့ကျွန်တော်တို့ဒီအုပ်ချုပ်ရေးမှန်တိုင်းရဲ့အောက်ကိုရောက်နေတဲ့ကိစ္စမှာဒါတွေကိုထည့်ပြီးတော့ရေးသွင်းဟိုရေးထားတယ်နော်အဲဒါဟိုဒီအုပ်ချုပ်ရေးမှန်တိုင်းရဲ့အရေးအောက်ကနေတရားစီရင်မှန်တိုင်းရုံမထနိုင်သေးတဲ့အကြောင်းရဲ့ဟုတ်ကဲ့ဒီမြန်မာနိုင်ငံမှာတရားဥပဒေကိုလူတွေကလေးလေးစားစားလိုက်နာမှုရှိတဲ့အကြောင်းကိုအက်ဒီတာကနေပြီးတော့ထောက်ပြထားဟုတ်ကဲ့ကိုမြတ်တူအောင်ဗာမြန်ဆက်ဖက်ပြမယ်လေဗျာကျွန်တော်အတွင်းသတင်းတွေကဒီ7 day daily တဲ့ကတပုတ်ရေးထားတယ်ဗျာကျူးကျော်ကိစ္စပါနော်သူကဒီမှာမိရထားမြေကျူးကျော်သူများဖယ်ရှင်းပေးရင် notice စာထပ်မံထုတ်ပြန်တဲ့သူကဘယ်ရန်မိရထားမြေတွေလဲဆိုတော့ဒီပြည်မြို့9000ဖျားမှအစတင်ကတဲ့ဘူတာကြီးအထိတန်လန်းတလျှောက်ဘေးဝဲရာပေ90ဝန်းကျင်ရှိကျူးကျော်နေအိမ်ပေါင်း200ကျော်ဖယ်ရှားရန် notice စာပေးထားပြီးယထာအလံတိုင်အတွင်းရှိကျူးကျော်များကိုဘူတာမှတာဝန်ယူထုတ်ပြန်ကအလံပြန်ပမှ9000ဖျားအထိ area ကိုတန်လန်းအင်ဂျင်နီယာဌာနကထုတ်ပြန်ထားကြောင်းဆိုပြီးတော့ဒီမှာရေးထားတယ်ဗျ။အဲ့မှာဘယ်နှစ်နောက်ဆုံးထားပြီးဖယ်ရမှာလဲဆိုတော့ဒီပြည်မျိုးရှိတဲ့မြစ်ထားမြေမှာကျူးကျော်နေထိုင်တဲ့သူတွေခါစက်တင်ဘာလ30ရက်ရယ်ဆိုတော့ဒီနေ့နောက်ဆုံးထားပြီးဖယ်ပေးရမှာပေါ့။အဲ့ဒီမှာသူကဘာအကြောင်းပြချက်လဲဆိုတော့ပြည်မြို့ရွာဘဲရက်ကွက်အတွင်းနဲ့ရေစီးရေလာကောင်းမွန်ရေးအတွက်ရေမြောင်းတူးဖော်ရန်လုပ်ငန်းများရှိသဖြင့်အဆိုပါရေမြောင်းဖောက်လုပ်မဲ့လုပ်ငန်းနေရာမှာကျူးကျော်များအနေဖြင့်မဖြစ်မနေဖယ်ရှားပေးရန်လိုကြောင်းဆိုတဲ့အကြောင်းပြချက်နေပေါ့ဗျာ
တရားနဲ့ပတ်သက်လို့ဗျာဒီပြည်ဘူးတာအထူးတန်းညုံပိုင်းဥက္ကမောင်ကြီးကဘာပြောထားလဲဆိုတော့ဒါဟာကျူးကျော်တိဆောက်နေတာတွေဖြစ်တယ်အရင်ညုံပိုင်းတွေတုန်းကလည်းဖယ်ရှားပေးဖို့အကြိမ်ကြိမ် notice စာထုတ်ခဲ့တယ်ဒါပေမဲ့ဖယ်ရှားတာမတွေ့ရဘူးအခုနှစ်ထဲမှာတင်3ကြိမ်ထက်မနည်းဖယ်ရှားပေးဖို့အကြောင်းကြားခဲ့တယ်အခုလည်းဖယ်ရှားပေးဖို့ထပ်မံထုတ်ပြန်ထားတယ်ဆိုပြီးတော့သူကပြောထားတာဗျတစ်ဖက်ကလည်းဒီသူတို့ကိုကျူးကျော်လို့တတ်မှတ်ခံထားတဲ့လူတွေကလည်းဗာပြောထားလဲဆိုတော့ရေမြောင်းတူးမာကဟိုဘက်ချမ်းပါတဲ့ဒါပေမဲ့ကျွန်တော်တို့အိမ်တွေကိုလည်းဖယ်ရှားပေးဖို့ notice စာရောက်လာတယ်တဲ့နေလာတာနှစ်20ကျော်ပြီအရင်အစိုးရလက်ထက်တကဲကမိရထားဌာနကိုဒီနေရာမှာနေဖို့ရှောက်ထားခဲ့တာမရဘူးအိမ်ဘေးကနောက်မှရှောက်တယ်တန်လန်းနဲ့ပုံနီးတဲ့နေရာကိုရာသွားတာမျိုးတွေရှိတယ်ဆိုပြီးတော့ဒီသူတို့ရဲ့ခံစားချက်လေးကိုပြောပြထားတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်မြစ်တီမသတင်းတပုတ်ဗျလွတ်တော်ကိုယ်စားလှယ်တွေဝေဖန်တဲ့အကြောင်းပါနိုင်ငံပေါ်စေတနာမရှိခြင်းကြောင့်နိုင်ငံပိုင်လုပ်ငန်းများအရှုံးပေါ်ဟုလွတ်တော်အမတ်များပြင်းပြင်းထန်ထန်ဝေဖန်နိုင်ငံပိုင်လုပ်ငန်းများအရှုံးပေါ်နေရခြင်းသည်ဝန်ကြီးဌာနများကနိုင်ငံပေါ်စေတနာမရှိခြင်းအပါအဝင်အောက်ခတိလိုက်စားခြင်းစီမံခန့်ခွဲမှုအားနည်းခြင်းတို့ကြောင့်ဖြစ်သည်ဟုစက်တင်ဘာ29ရက်ကပြည်ထောင်စုလွတ်တော်အစည်းအဝေးမှာလွတ်တော်အမတ်တွေကပြင်းပြင်းထန်ထန်ဝေဖန်လိုက်တယ်တဲ့ဟုတ်ကဲ့နိုင်ငံပိုင်စီးပွားရေးလုပ်ငန်းတွေစီမံခန့်ခွဲလည်းရှိတဲ့ဆက်ယုံအလုပ်ယုံတွေမှာတဲ့ရှုံးပေါ်နေတွေကိုဝန်ကြီးတွေကလွတ်တော်ကိုလာလာပြီးတော့ရှင်းပြတဲ့နေမှာလွတ်တော်အမတ်တွေကဝေဖန်လိုက်တာလေဗျာဟုတ်ကဲ့အဲဒီမှာဒေါ်နန်းဝါနုပေါ့နော်ကွန်ဟင်းမျိုးနဲ့ပြည်သူလွတ်တော်ကိုယ်စားလှယ်ကဘာပြောလဲဆိုတော့ဆက်ယုံတွေရှုံးရတဲ့အကြောင်းရင်းကိုလေ့လာကြည့်တဲ့အခါတဲ့အဓိကအားဖြင့်၃ချက်ပဲတွေ့ရတယ်စီမံခန့်ခွဲမှုအားနည်းတယ်အခရီးလိုက်စားမှုတွေရှိတယ်နိုင်ငံတော်အပေါ်မှာစိတ်စေတနာနေပါတယ်ဆိုတော့ပြောပါတယ်ဗျာဒါကဆက်ယုံတွေကခင်မမီတာတွေနောက်တော့ဆက်ယုံတည်ထားတာနဲ့ကုန်ရမ်းတွေရှိတဲ့နေရာတွေနဲ့ဝေးလံတာတွေပြောရဲဆိုရဲအဲ့လိုတွေအကြောင်းမို့လို့လေဒီဆက်ယုံတွေအလုပ်ယုံတွေရဲ့ရှုံးပေါ်နေတယ်ဆိုပြီးတော့ပြောထားပါဗျာဟုတ်ကဲ့ဒီမှာသူကထပ်ပြီးတော့အလုံးမလဲပတ်နိုင်သေးလဲလစာပေးထားတာကနိုင်ငံတော်ရဲ့ငွေကိုဖြုံးတီးရကြပါတယ်ဆိုပြီးတော့ဆက်ယုံကမလုပ်ရသေးဘူးဒါမဲ့ဆက်ယုံကမရှိတော့ဘူးဒါမဲ့စီမံကိန်းတွေကမရှိသေးဘူးလုံးမယ်လို့ပဲအတန်ကြာရမယ်ဝန်ထမ်းတွေခံလာတယ်အဲမလဲပတ်နိုင်တဲ့ခါကျတော့လစာတွေပေးထားတာတွေကအလကားဖြစ်နေတယ်ဆိုတဲ့ပုံစံမျိုးသူကထောက်ပြထားပါတယ်နောက်ပြီးတော့ဒီမှာထပ်ပြီးတော့ပြည်သူလူထုကိုလည်းအကျိုးမပြုနိုင်ငံတော်ကိုလည်းအကျိုးမပြုတဲ့လုပ်ငန်းများဌာနများကိုဘာကြောင့်ဆက်လုပ်နေရသလဲဘာကြောင့်ထားနေရသေးလဲတဲ့နိုင်ငံနဲ့ပြည်သူတို့ရဲ့အကျိုးမရှိတဲ့လုပ်ငန်းတွေဌာနတွေအများကြီးပေါ့နော်ပြောရတယ်အဲ့အရာတွေကိုဒါတွေမိခွန်းတွေထုတ်ကြရဲ့ဟိုတော်တော်များများဝေဖန်ပြီးတော့ပြောဆိုနေကြရအောင်ဒီမှာကလည်းဟိုကျွန်တော်တို့ဘယ်လိုပြောမလဲဟိုဌာနပိုင်းဆိုင်ရာမှာတကယ်စီမံခန့်ခွဲတတ်တဲ့လူကရှားတယ်ဗျာယာတို့ကြည့်ကြည့်ယူထားပြီးတော့အဲ့ဒါကြောင့်မို့အရှုံးပေါ်နေရလဲဖြစ်နေဟုတ်ပါတယ်ကျွန်တော်တို့နေရာနဲ့လူနဲ့ဟုတ်ကဲ့လောက်ဝိုင်ခွင့်နဲ့လွဲနေရလဲရှိမှာပေါ့ဗျာဟုတ်ကဲ့ဟုတ်ကဲ့ကိုလိုပြတ်သူအောင်ဗာမြန်ဖတ်ပြမယ်ကျွန်တော်ဒီပထမပိုင်းရဲ့နောက်ဆုံးကဏ္ဍပါနော်ကတ်တုန်းလေးနဲ့ပဲကျွန်တော်တို့ဖတ်ပြပြီးနားလည်အောင်ဒီမှာ7 day daily ကတ်တုန်းလေးဗျာဒီလူတယောက်ကဖုန်းလေးကန်ပြီးတော့ yes scan ကိုလာတိုင်တာဗျာဒီ SMS မဟုတ်ကဟုတ်ကတွေတဲ့ရှောက်ပို့နေတဲ့ MPD ကိုလိန်လယ်မှုနဲ့အမှုဖွင့်လို့ရမလားဆရာတဲ့ဟုတ်ကဲ့ Oridu တို့ Telinor တို့ကစက္ကန့်ဘိုးပဲယူပါမယ်ဆိုပြီးဈေးကွက်ကိုဟိုပြိုင်နေတဲ့အချိန်မှာ MPD ကတော့အခုနောက်ပိုင်းကိုပတ်စံနေဖုန်းနဲ့ပတ်စံရှိတယ်ဖုန်းကိုငွေဖြည့်ပါငွေဖြည့်ပါဆိုရင် message တွေရောက်နေတာနော်ဟုတ်တယ်ဟုတ်တယ်ကျွန်တော်တို့ပတ်စံမကျန်တော့လူချင်းမင်းရဲ့လက်ကျန်ငွေကငဲပါနေတယ်ပါညာပေါ့ဒီတရင်လေးနဲ့ပဲကျွန်တော်တို့စက်တင်ဘာလ30ရက်နေ့မှာထွက်ရှိလာတဲ့သတင်းစာချန်နယ်တွေကစိတ်ဝင်စားဖို့ကောင်းတဲ့သတင်းတွေကိုကောင်းလို့ဖတ်ရှုတည်ဆက်ပေးတဲ့စီးတဲ့ပထမပိုင်းကိုရန်နာလိုက်ပါရခင်ဗျာဒီဗီဒီယိုကိုစောင့်မျှော်ကြည့်ရှုရပြည့်တဲ့အားလုံးကိုထူးပဲကျေးဇူးတင်ရှိပါတယ်